မုန့်ကင်းစရာဝွန်ကျွန်တော်ရန်ကုန်ဆေးရုံမှာရောဖိတ်ဆေးရုံမှာပါရင်ခွဲရုံထဲမှာအချိန်ပေးလိရှိတယ်လူသေးအလောင်းတွေကိုခွဲစိတ်ကြတာလေလိလာတာလူအရှင်ခွဲရတာမခက်ဘူးလူအသေးကိုခွဲရဖွင့်ရတာခက်တယ်ကျွန်တော်နဲ့ခစ်ပြိုင်စရာဝွန်လှုပ်ဖို့ဂိုင်းဘက်တွေထဲမှာကျွန်တော်လောက်လူသေးတွေခွဲထားဘူးတဲ့သူတယောက်မှရှိမယ်မထင်ဘူးပင်လှပြင်မှာမုံတိုင်းရှိရင်ဘိတ်ဟာ မိုးရွာတာတရားသလောက်ပဲမုံတိုင်းမရှိလေရွာတဲ့အရက်ပဲစီးရုံအုပ်ကြီးကသူ့ယုံခံကိုဆရာဝန်တွေအကုန်လုံးချက်ချင်းလာရမယ်တဲ့အေးပေါ်လုနာကိုပြုစုနေရင်တော့ချင်းချက်ပေးတယ်ဒီလိုခေါ်လီခေါ်တာမရှိဘူးအချောင်းထူးတစ်ခုခုတော့ရှိလိမ့်မယ်တခြားဆရာဝန်တွေဘာတွေတွေးနေကြရဲမသိဘူးကျွန်တော်ကတော့မိုးထဲရေထဲမှာအခုလိုမခေါ်ရဘဲအခေါ်ထူးတာကိုစိတ်ဝင်စားတာတော့အမှန်ပဲ မိုးရီတဲတဲရွာနေလို့မှန်ပတင်းတွေပြိထရရတာကြောင့်စီးယုံအုပ်ကြီးရဲ့ရုံကဲဟာပေါင်းအိုးတစ်လုံးနဲ့တူနေတယ်။လူစုံတော့ဆင်ရကြီးစကားဆတဲ့သူချိုတင်ပင်စင်ပြီးသကကလုံးတွေရေးပြောနေမှသိတာတယ်။ဘိတ်ကနေဆက်လီနဲ့နှစ်နာရီကြောကြောလောက်သွားရမှကျွန်းတွန်းမှလူတက်မှုဖြစ်တယ်။အသက်ခံရတာကမြမတက်သွားသူကထိုင်းကမြမရီမချိမနှက်ဖြစ်နေကြတယ် နဏိုင်ငံပတိပခဖြစ်တာမျိုးပြေတနာမကြီးတွောဘူးကလည်းအရေးကြီးတယ်။မကြီးနဲ့လို့သူတပြန်ကိုယ်တပြန်တက်ကြရင်လေနဏိုင်ငံဆက်ဆံရေးကပြပြားတော့မှာ။ဒီလူတတ်မှုမှာမှုကင်းဆိုင်ရာဇယဝင်းတရားလှုပ်ပြီးစစ်စစ်ပြရလိမ့်မယ်။ဇီးယွန်အုပ်ကြီးပြီးအားဘာဝရဲ့ဇကားရီမှာဒီကိစ္စအရေးကြီးကြောင်းပြောတာသုံးကြိမ်ထပ်မနေဘူး။ဆီယာကြီးကသာအရေးကြီးနေတာဆီယာဝင်းတွေတယောက်မှဒီကိစ္စကိုစိတ်မဝင်စားကြဘူး။ ကျွန်တော်ကအကြေခန့်မိတာဘယ်စရာဝဲမှမသွားချင်ကြမှန်းသိလို့ကျွန်တော်ကသွားမယ်ပြောတော့ခူးနာကအုံမိုင်းနေတဲ့မျက်နှာတွေဝင်းပါသွားကြတယ်။ဆရာကြီးပြအဘာဝကဟုတ်မှလဲလောက်ပါကုလူရာဆိုတဲ့အကြည့်နဲ့ကြည့်ရင်ဒီတာဝင်ပီးတဲ့မပီးတဲ့အချင်းအတော်ကြာစဉ်းစားနေတယ်။ပြီးမှပါဇက်ကမနေနိုင်မထိုင်နိုင်ထွက်လာတယ်။မင်းဖြစ်ပါမလား။ဟာဆရာကြီးဘာလို့မဖြစ်ရမှာလဲ။ เมนซีอซีเย็นขานษาก็อี้จี้เนาะตามันอหมู่เก้ซาบ่ฮู้กูจนอซ้วนกုံซ่องแย่ป่าเมงาซี้ชะนี่เมเนาะห่อเก้ป่าเบิร์ดตั้วยามะเลกะเมียผิ่หน่ายเนาะอะครูเบ้ตั้วสิจินน่ะเบ้จนอเลอเมียนเบ้ตั้วจินเนหูมายีเก้ได้สิมาบ่ฮู้ปี้รอปิตะนาจีทวมูกะอฉิงเนอเมียผิ่หน่ายเนเก้ซาห่อลาไอ้งูอเมียนเปียนมูจนอตาเว็นฤลีกูล้วยยาเร ပစ္စည်းတွေအမြန်ကောက်တဲ့မော်တော်ဆိတ်ကိုတခွဲခန့်ကလူတယောက်ကိုလှည့်တင်းစီစဉ်ခိုင်းလายရတယ်ဒီပြည့်စာဝန်တွေဒီဂျွန်းကိုမတွားခြင်းနဲ့အရေးကြီးအကြောင်းတစ်ခုရှိတယ်အဲ့ဒါကတော့ဒီဂျွန်းဟာအညူရောင်ဒေတာဖြစ်လို့ပဲအညူမှတော်တော်ရင့်နေတဲ့အညူမိုးရေလည်ရဲမှာလှေတမားကကြိုးစားပြီးထိမ့်ပြီးမောင်းပြရှာတယ်မိုးတွေကဒီနေ့တော့တိတ်ပါတော့မလားလို့အောက်မိဆရာလေး များဆိုရင်တော့ဖះတဖះစာတွေရွ့ဆိုရင်လိုက်လာမှာကျွန်တော်ကတော့ကျွန်းလေးကိုဘယ်နေရာမှာဘွားကနေတွေ့ရလည်မလဲစိတ်စောနေမိတယ်မတော်ဆေရာသူ့လက်ထောင်းနဲ့ကျွန်တော်ပါ၃ယောက်เทပါတယ်ဆက်လီဟာဘာကုံမပါလीတော့ပေါ်ဘားလွန်းနေတယ်ပင်လေတည်းမျိုးပါနေတယ်တည့်ရက်လေးတည့်ရက်လိုပဲမုံတိုင်းမရှိပြင့်မဲ့လိုင်းကမငြိမ်ဘူးမူးก็တော့ရေတွေ ਊ းတွေကตื่นชะနေတယ်လိုပဲ သမားဒီဝနကောင်နှမျက်တွေကမျက်စိစုံမိတ်မနေကြဘူးမိုးကတဖြည်းဖြည်းဆဲပြလိုက်တဲ့ဆိုရင်ပဲဘဝင်းကျင်မြင့်ကလင်းလင်းချင်းချင်းဖြစ်လာတယ်။ကျွဲ့ရဲ့ပုံပန်းကမိုးဆဲတာနဲ့အမျှအယုံလုံးပေါ်လာတယ်။တဲ့ရွာဝါကိုလမ်းမြင်နေရပြီ။တဲ့ရွာဝါကျွဲ့ပေါ်ရောက်တော့ရွာလူကြီးကိုအရင်ရှာပြီးမှုခင်းအတွက်လာတဲ့ဆရာဝန်ဖြစ်ကြောင်းပြောပြရတယ်။အလောင်းထားတဲ့ဇေယျတခုစီခေါ်သွားတယ်။ ဒါပေမဲ့အလောင်းကိုအဝေးကပဲလှမ်းကြည့်ရမြင်ရတယ်။အနာကခွင့်မရှိဘူး။အဲ့ဒီရွာကအစိုးရအာဏာဆက်မတက်ရောက်နိုင်တဲ့အရက်ဖြစ်နေတယ်။ဂျွာသူကြီးကဆိုင်းရကိုတွားပြီးခွင့်တောင်းတယ်။ခွင့်မပေးနိုင်ဘူးတဲ့။အစိုးရဝင်နှင်လာတာသူတို့မကြိုက်ဘူး။တောင်းဝင်ရှိတဲ့သူနဲ့တွေ့ကျင်တယ်။အလောင်းကိုမစစ်ဆေးရလို့မဖြစ်ဘူး။ဒါပေမဲ့ပြန်ရတဲ့ဇကာကတော့ခွင့်မပြုနိုင်ဘူး။ ဒီကိစ္စသူတို့လဲစုံစမ်းနေတဲ့အမှုမှန်ပေါ်အောင်သူတို့လဲဖော်ထုတ်မယ်တဲ့ကွေလွန်သူနဲ့အခုရွာမှာမရှိပင်လေပြင်ထွက်သွားတဲ့အတိုင်းနဲ့မကွေလွန်ခင်ကအတူတောက်ခဲစားခဲ့ကြတယ်အရင်နေနေမှုရဲ့အခါစကားအခြေအတင်များခဲ့ကြတယ်အခုတော့ကွေလွန်သွားပြီကျမ်းမာရေးကောင်းတဲ့လူတယောက်အခုလိုရုတ်တရက်ကွေလွန်တာဟာသဘောယူမဖြစ်နိုင်ဘူး သူတို့စကားများအချင်းများလူလူဖြစ်ခဲ့တဲ့ထိုင်းလူမျိုးတတ်တာလောက်ကျန်တာပဲဖြစ်လေမယ်အခုတရရခန့်ဆိုတာကရွာမမရှိလို့တန်တရာတွေပိုကြီးကုန်နေပြီးတော့လူမျိုးခြားလေးဖြစ်နေပြန်တယ်။ရော့ကြီးလူကျင်ကြတယ်။ကျूंကိုအုပ်ဆိုးနေသူ့တဲ့သူနဲ့တိုက်ရဲစကားပြောခွင့်မရတော့ရွာသူကြီးခမညာကျွန်တော်နဲ့တောင်းဝန်ရှိသူကြမှာလွန်ထိုးနေရတယ် နောက်ဆုံးတော့ကျွန်တော်လည်းစံရမရတော့ယယူနှแน่นတွေလုံရတော့တာပေါ့ไก่ปิดฉินปิดแตไลดิอลังကိုမစိရရင်ဒီจုံးပေါ်มาပဲနေတော့မယ်မပြันဘူးစီစီရင်ခန်းစားအေးကြီးတယ်ဘလူးเจ้าသေးတယ်ဆိုတာတိရရင်နှစ်ပုနှစ်ဦးနှစ်ဖက်စလုံးအတွက်ကောင်းမယ်ဒါကျွန်တော်ရဲ့နောက်ဆုံးသဘောထားပဲသွားပြောကြည့်လို့တကြီးကိုပြောလို့ရတယ်တကြီးခင်ရခေါင်းလေးတငိမ့်ငိမ့်နဲ့နားထောင်ပြီးစံရကိုပြောဖို့ထွက်သွားတယ် ဒါပေမဲ့ပြန်ရောက်ချိန်မှမရောက်ဘူးဒီတခါတော့တော့ကြသွားတယ်လာမဲလာတော့သူ့မျက်နာဟာပြုံးလို့ရှင်လို့ပြီးတော့တကြီးတယောက်တည်းပြန်လာတာမဟုတ်ဘူးလူသုံးယောက်ပါလာတယ်ပလက်စစ်တီဆွဲခြင်းဆွဲသူဆွဲဓဘူးไก่သူไก่နဲ့လက်ချီးလေးလူပိုတစ်ယောက်ပါလာသေးတယ်ခွင်းပြုတ်လိုက်ပါစီယာကြီးစီယာ widetilde ရှိချက်ကိုကျွန်တော်တို့လည်းပြောပြအောင်နော်ဤကောင်းတာပေါ့ဓာရီကဘာရီလဲစီယာစားဖို့နှိမ့်လေစားပါ हां ဒါဆိုရင်လေသမားနှစ်ယောက်သွားခေါ်ကြည့်ကြအောင်သူတို့ပါကြွေမှသူတို့အတွက်တတက်အပေါ့လွတ်လိုက်တဲ့ဇာပိလေငါးနဲ့ငပိရေပြောနဲ့အတုအမြုံနဲ့ချင်းရင်နဲ့နှိလေစာဟာဖွက်ဖွဲရင်ရပါပဲဒါပေမဲ့အလုတ်ကိုစိတ်အာယုံရောက်နေတော့မျက်မင်းတိုင်ဘလိုဘလို곤သွားတယ်မသိဘူးမေယုတ်သီးကလည်းဆက်လိုက်သမားအလွန်ပဲရေနွေးတစ်ခွက်တောက်ပြီးအလောင်းထာယာကိုကျွန်တော်တို့ထွက်ခဲ့ကြတယ် ရွာသူကြီးကကျွန်တော်နဲ့အတူလိုက်လာသူတွေနဲ့မိတ်ဆက်မပေးဘူးကျွန်တော်ကလည်းသူတို့ပဲသူပဲဝါရီဆိုတာသိဖို့မလိုဘူးကျွန်တော်ဘီဇစိတ်ကနေသူတို့ပဲသူပဲဝါရီဆိုတာသိနေတယ်လို့ပဲအလောင်းကိုတီးတီးခြားခြားဆစ်စီတယ်ပြင်ပထန်ရာရှိတလားဥကောင်းကနေခြေပြားအထိတီးတီးခြားခြားကြည့်တယ်စီးထိုးလိုက်တာမျိုးရှိတလားအဲ့ညာရှိတလားရိုက်ထားနှက်ထားတဲ့တံယာတံချက်တွေရှိတလားကျွန်တော်အချင်းယူပြီးကြည့်တယ် တန်တရားဖြစ်เสียရာဗဒန်ရမှာမတွေ့ဘူးဒါနဲ့ဘൈค์ကိုဖြန့်ကြည့်တယ်အစာအိမ်နဲ့ဥတွေပုံမဲ့အနေထားပါပဲစစ်စေးဒဏ္ဍာရီကိုတခုစီတဆင့်စီစစ်စေးပြည့်တဲ့အခါမှာကျွန်တော်အပြည့်အမှန်တိခဲ့ပြီဒါနဲ့ပဲရွာသူကြီးကိုခေါ်ပြီးရှင်းပြရတယ်ဒီလူဟာသူများပရောကသူများလက်ချက်နဲ့တည်တာလူသက်ခံရတာလှုပ်ကြန့်ခံရတာမဟုတ်ဘူးသူ့ဘာသာတည်ရိုးတည်ဆင်းတည်တာ အယံမှုလွန်ပြီးသူရုတ်တရက်တူတာအုံနောက်သူကြောပြက်ပြီးဆုံးတာကျနော်လက်တွေ့ရှင်းပြလိုက်တယ်ရွာလူကြီးရွာလူကြီးနဲ့အတူပါသူတွေပါကျနော်ခွဲရင်စိတ်ရင်ရှင်းပြရှင်းပြသွားတာ ਨੇ သူတို့လည်းနားလေသဘောပေါက်ကြပါတယ်ကျနော်ရဲ့အစီရင်ခံစာကိုကျနော်အတက်နိုင်ဆုံးပြေဆုံးအောင်စူးစမ်းပြီးရေးပြလိုက်တယ်ဒီအမှုနောက်တော့ဗိခယိုင်တရားရုံးရောက်တယ်ထိုင်းလူမျိုးကိုလည်းတရားခန်းအဖြစ်နဲ့ဆွေးချက်တင်ထားတယ် မူရင်းဆရာဝန်ရဲ့အစ Initial စာမှာအရက်အမောင်9ပြီခုနှစ်လတ်မှလက်ဝဲလက်ဖြန်တွင်ကျဲ့ပြန်တဲ့ဓာတ်စိုက်စီးမြင်ကြောင်းညာလက်ဖြန်တွင်အသေးဓာတ်စိုက်အကြီးဆိုတဲ့စလုံးရေးထိုးထားစာတစ်ဖြင့်အလောင်းကိုအခင်းဖြစ်ပွားပြီးဘနေနာဤအကြာတွေ့ရတဲ့ပြင်ပလက္ခဏာအတွင်းလက္ခဏာအခြေအနေတွေပါရေးပြလိုက်တယ် အယေကန်ရှင်ဟာသူတပားရဲ့မလိုတမလှုပ်ကြန့်တက်ပြက်ခြင်း၊ကြိုတင်ကြံစီလှုပ်ကြန့်ခံရခြင်းလက္ခဏာတစ်ခုမှမတွေ့ရသောစားရာရိဆုံဆုံလင်းလင်းရေးလိုက်တယ်။ယုံတော်မှာဆက်ရှင်တရားသူကြီးဥကျော်ထူကကျွန်တော်စီအစီရင်ခံစာဖတ်ပြီးတဲ့အခါအမှုကြားနာမှုကိုခိတ္တာခဏရေဆဲခိုင်းလိုက်ပြီးကျွန်တော့ကိုစစ်ဆေးတယ်။အစီရင်ခံစာမှာကျွန်တော်နာမည်၊ယာဒူးနဲ့လက်မှတ်ပါပေမဲ့ဆက်ရှင်တရားသူကြီးကကျွန်တော်နာမည်ကိုထပ်မေးတယ်။ ကျွန်တော်လေမမှန်ကန်ကန်ပဲဖြည်လိုက်တယ်ဒေါက်တာသိမ့်လိုက်မှာကျွန်တော်လှုပ်တတ်မိတဲ့အခါ၆လလိုဖြီတော့သူ့မျက်လုံးပြူးသွားတယ်ဂျီနဲ့လောက်တီအထီအမေးအပြေလုံနေချိန်မှာတယုံလုံးနားဆိုင်ထောင်းနေလိုက်ကြတာအကြတဲ့ချားရမလို့ပဲဆက်ရှင်တရားသူကြီးဦးကျော်ထုက"သူလှုပ်တတ်ပြပြင်ဆင်ယူဖို့၆လပဲလို့တော့တယ်" သူလှုပ်သက်တခြားလုံးမှာတလောက်ပြေစုံကောင်းမွန်တဲ့မြူခင်းဆရာဝန်ရဲ့စီစီရင်ခန်းစာမျိုးတစ်ခါမှမကြုံဘူးဘူးမဖတ်ဘူးဘူးတဲ့။ဒီတော့အခုအမှုကိုစိတ်ဝင်တစားလာရောက်လိလာနားထောင်ကြတဲ့မြူမီမြူဖား ਨੇ နှစ်ဖက်အကျိုးဆောင်များကိုသူတခုမြစ်တာရဲ့ချင်ပါတယ်။အမှုမှန်ပေါ်ထွက်ဖို့အတွက်စူးစမ်းထားတဲ့ဒေါက်တာတင်းလိုင်ကိုဂုံပြူရင်အတွက်ပရိတ်သတ်အားလုံးမတည့်ရက်ပြီးငြိမ်သက်စွာဥညွတ်ဖို့အချိန်တက်မိနစ်ပြီးပါမယ်တဲ့။ တရလူဘကရောတရခံဘကရောမြို့မီမြို့ဖရီရောရုံးဝင်နှန်းတွေရောအကုန်လုံးမတက်ရဲ့အယုအဒေပေးပြီးခုံပြူကြရတယ်။ကျွန်တော်ဖြင့်စက်သိမ့်မွေးညင့်တွေထလာမိတယ်။ဒါဒုတ္တရအကြိမ်ထားတဲ့စက်သိမ့်မှာပထမအကြိမ်ကကျွန်းပေါ်မှာအရဲဝွတ်ဝတ်ထားတဲ့လူတစ်ယောက်ကကျွန်တော်ခွဲစိတ်ပုံလိလာပုံတွေကိုစောင့်ကြည့်ပြီးဂျီနဲ့အာရလို့ကျွန်တော့ကိုလက်ဆွဲနှုတ်ဆက်တော့ကဒီလိုပဲစက်သိမ့်မွေးညင့်ထခဲ့ပို့တယ် ကျွန်တော်နဲ့အတူတာဝန်ထမ်းဆောင်ကြတဲ့ဘိမျိုးစေးယုံကဇာဝင်းတွေဟာရဲအေးပိုင်တဲ့အမှုခင်းတွေကိုမကင်တွေ့ခြင်းကြဘူးဒါလဲတဘာဝကြတဲ့ကိစ္စတခုပါပဲဘသူကရောအလောင်းတွေရုံးတွေခတ်တွေရဲတွေနဲ့ပတ်သက်ခြင်းမမလဲစေးယုံအုတ်ကြီးကကျွန်တော့ကိုရဲအေးပိုင်အမှုတစ်ခုနောက်လေးလာရောက်ကြတဲ့အခါအပြံရောမဒိန်မှုပါကျွဲကုဆိုတဲ့အယက်မှဖြစ်တယ် ကြောင်အခင်းဖြစ်တဲ့နေရာကိုစပိန်နေသွားတယ်။ခလီဘော်ကိုစပိန်တင်ပြီးဟိုဘကန်းရောက်တော့စပိန်နေပဲဆက်သွားတာပါ။မထွေးပုံဆူတဲ့မိန်းကလေး၊ဖိတ်ကတရုတ်မိသားစုတစ်ခုမှထမင်းချက်အဝိရှော်တပြက်လဲအလုတ်သွားလုတ်တယ်။ခလီမာလီကနှာတံပေါ်ပေါ်အသားဖြူဖြူမျက်လုံးကဝိုင်းဆက်ဆက်လေး။အထူးခြားဆုံးကတော့နက်မှောင်နေတဲ့သူစံကီတာအုံကတန်ဆွမ်းလွန်းတာပါပဲ။ခါလောက်ရှည်တဲ့စပိန်ဟာသူချက်တရေကိုစောင်းနေ။ ခတ်တူတူအချင်းချင်းပြောရရင်အရှင်ရဲ့ตาတရုပ်ကလေးနဲ့လူငယ်ဘာဝချစ်ကြိုက်ကြညီဆွန်းကြလွန်ကျူးမိကြတယ်မထိန်းနိုင်မတိန်းနိုင်တွေဖြစ်တော့မထွေးပုံလေးကိုရွာပြန်ပို့လိုက်တာရွာကိုပြန်ရောက်တဲ့အခါလူတိုင်းကထွေးပုံပြန်ရောက်ချက်ကိုစိတ်ဝင်စားကြတယ်နောက်တော့မထွေးပုံမိပါတွေကအပြစ်မှန်ကိုတီးပြီးမဒိမ့်မှုနဲ့ဆွဲတော့တာပါ ကျနော်ရောက်သွားချိန်မှာမိဘတွေရဲ့ဆွဆွဲချက်ရဲမက်တန်းတွေဖက်ပြီးဒီအမှုကမတိမှုမမြောက်ဘူးလို့ကျနော်တွေးမိတယ်။သူမိဘတွေကိုခွင့်တောင်းတယ်။ခမည်းတော်ခွင့်ပြုမယ်ဆိုရင်မထွေးပုံနဲ့ကျနော်ခမည်းတော်ရှိတဲ့စကားနဲ့နေပြောကျင်တယ်။သူတို့ကလည်းမှုခင်းဆရာဝန်ဆိုတော့ခွင့်ပြုပါတယ်ပေါ့။ဒါပေမဲ့သူမိဘတွေမချားနိုင်တော့တဲ့အကောင်အဝေးမှာမချားနိုင်တော့တဲ့လီတန်းနဲ့မေးမြန်းပြောဆိုကြတာပါ။ဆွေးနွေးတယ်ဆိုရင်ပုံမှန်မယ်။မထွေးပုံ เสียหญากูแม่แม่ပြောมาดิအမှုအမှန်တိုင်းဖြစ်မှာဟုတ် keeper ပါเสียหญากါကတော့မတိတ်မှုလို့မอยู่ซะဘူးအလို့တူတယ်လို့တင်นาပဲမထွေးပုံမျက်หน้ารีแยကနေဖြစ်သွားတာตนาเสียหญ่าใบแม่အမှန်တိုင်းဖြစ်ဖို့ကจนော့ตาဝင်မဟုတ်လားจม้าတို့ချင်းฉิฉ่ายနေကြราจาไปเสียหญ่าไอ้ดิรอจม้ามาမโป่ไม่ปาဖြစ်ละรอตุ๊มิบ่ารี่กะตุรุตาเนียะเรกะลีไม่ဟုတ်บุหลูမျိုးชะหมุตบ้อไม่ตูနိုင်บุเรဖြစ်จายอเสียหญ่า งาเต็มมาเลยงามิแม่ทวีป่มมันพี่เนาะโอเคပါเสียยเน้นตู้โกฉิดตละกลิ้มมาลีเฉเช่นบยอวชะทุยเพี้ยนพี่โหบ่แห่ตวาดะเต้าออจาซินซาปีมาอภิพีเดตูมีบามองบวารีก็เลยสกาตะค่วมมาจาหยาดีซานาสื้นนี่จาเดฉิดเดีเสียอะคูหลูโหโฮจ่อผิดจาหย่ารอเลยฉิดตีดาเบเสียก๋องลีก็ยอบ่รู้ถินตเล ကျမယုံနေသူအကြောင်းသိတယ်သူလည်းကျမကိုချစ်နေအောင်မှာပဲဘလို့တည့်တေးပြမလဲသူအစဉ်ပြေတဲ့တနေ့လာခိုးมาတယ်ဆရာတည်ကြရတယ်เนาะဟုတ်ကဲ့ပါဆရာငါသူ့နဲ့စကားပြောခွင့်ရခြင်း ਨੇ သူ့သဘောငါသိခြင်း ਨੇ သူ့ပဇက်ကပြောမှာယုံမှာကလေးမလီကတအောင်စဉ်းစားပြီးမှာကျမဘလို့မအကြံမပေးတတ်ဘူးဆရာကျွန်တော်တို့နှစ်ယောက်စကားပြောအပြီးမှာ သူမိဘတွေကိုလည်းအချိုးအချော့အဆူအကောင့်တွေပြောပြလိုက်တယ်အတူဂျုတ်ကတော့သူရူတမီကိုစော်ကားခံရတယ်တာမက်မက်မရမက်မဲပေါင်းစီခြင်းနဲ့တဲ့ဘိန်းမြူကိုပြန်လာတဲ့အခါဘလို့လောက်ရမလဲစပိန်းနေရင်စဉ်းစားလာခဲ့တယ်ကောင်းလီးနဲ့တွေ့ကြဖို့အရေးကရှိတေးတယ်မှုခင်းဆီယဝွန်တတော်ခေါင်းစမိတယ်ဒီအမှုကဖင်လန်ကြီးစီယာမလို့တဲ့အမှုမျိုးလေးကောင်းလီးကိုဘိန်းမြူအချုပ်ခန်းမှာတွားတွေ့လိုက်တယ် ကျွန်တော်မသွားခြင်းမူဒါဘယ်မှာမသွားရင်မဖြစ်ဘူးတည့်ရခန့်ခမညာနင့်နာမယ်တည့်ရလူကလည်းမြမအမျိုးသမီးလေးအယုခန့်တော်သူလေးဒါသမီးချင်းစာနာစိတ်နဲ့မသွားအပ်တဲ့အရက်မှာကောင်းလေးကိုသွားတွေ့လိုက်တာပါကျွန်တော်ကိုမြင်တော့သူ့မျက်နှာဝင်းပသွားတယ်နေကောင်းရဲ့လားကောင်းပါတယ်ဆရာငါဘာဖြစ်လဲဆိုတာသိလို့လားသိပါတယ်ဆရာဝန်တယောက်ပဲဒါပေမဲ့မှုခင်းဆရာဝန်တော့ ဟုတ်ကဲ့ပါဆရာဒီနေ့တော့ငါကျွဲကူရာသွားပြီးမင်းကောင်မလေးနဲ့တွေ့ခဲ့တယ်။ဟုတ်လားဆရာသူနေကောင်းရဲ့လားကောင်းပါတယ်ကွာဆရာလာတာမင်းရဲ့သဘောထားကိုသိချင်လို့ပဲកောင်လေးအဝေးကို menggel လွှဲရင်ထိထိခိုက်ခိုက်ပြန်ပြေးတာကျွန်တော်လဲသူ့ကိုချက်တဲဆရာလက်ထက်อยู่မလို့ပဲမိဘအတိုင်းဝိုင်းကလက်မခံဘူးငါကတော့အမှုမှန်ကိုဖော်ထုတ်ရမယ်ဝတ္ထရားရှိတယ်လို့ဘသူဘုသူမှမငင့်နာစီချင်ဘူး မင်းတို့ချင်းတကယ်ချစ်ရင်ပောင်းရမှာပေါ့ဖေယားပိပိချမ်းပိပိပါဆရာရဲ့ကျွန်တော်သူကိုသားမျက်မျက်မရမမျက်ပောင်းတင်လက်ထတ်မှာပါမင်းမိဘကမှတဘောမတူတာကျွန်တော်မှစုဆောင်ထားတာလေးတွေရှိရဆရာကျွန်တော်အဆန်းအဆန်းနဲ့တအိုးတအိမ်ထူတော်နိုင်နေနေဆရာတေချာရဲ့လားဂရိပေးတလားကျွန်တော်မြေလုံးနဲ့ကောင်းလေးမြေလုံးစိတ်ဆွန့်အားချင်းပြိုင်ကြတယ်တရုတ်ကလေးမြဲ့လွာချသွားတယ်ဂရိပေးတဲ့ဆရာအေးကြိုက်ပြီးငါတူ မင်းကလေးဘက်ကအမကြီးနဲ့နားပါတယ်မင်းတို့တာသမီချင်းစာနာကြနှမချင်းစာနာကြနှမချင်းစာနာကြွာ तू အရှက်နဲ့တိတ်ခါကိုပြန်ဆက်ဖို့မင်းနဲ့မင်းတို့မိသားစုမှာတာဝန်ရှိတယ်မိမတွေကိုနားလဲသဘောပအောင်ပြောဆရာတော်ပြောပြီးဖို့လူရင်ဆရာတော်ပြောပေးမယ်ကျွန်တော်ဒီအထဲရောက်နေချိန်မှာအင်ကသဘောထားတွေပြောလာတယ်ဆရာကျွန်တော်ပြောရင်ရမှာပါမရရင်တော့ဆရာကိုအခုအညီတောင်းရမှာပဲ မိဘနှစ်ပါးမှာဘသူကပို့ပြီးသဘောမတူတာလဲအဖေပါကောင်းပြီလေလူအိမ်ပြောငါးစီးုံမှာရှိမယ်အချိန်မရွေးလာတွေ့လို့ရတယ်တကယ်လို့ပြည့်မှုထင်ရှားတယ်လို့တရားယုံကစုံပြတ်လိုက်ရရောဆရာတရားကိုနှက်ဆောင်ပါလိမ့်မယ်အဲ့ဒီနှက်ကဆရာပဲဖြစ်မှာပါမင်းအဲ့ဒီအပြိုးတွေနဲ့ထွေးပုံကိုခြိရေးဆိုခဲ့တာလားတယုတ်ကလေးရဲ့မျက်နှာညှိုးနွမ်းနေတဲ့အပြုံးလေးဟာရုတ်တရက်ဖူးပွင့်သွားတယ် အဲ့ဒီအပြုံးကိုကျွန်တော်အခမ်းစားနိုင်ဆုံးလူတယောက်ပေါ့လူစီတဲ့တရက်ခွင်တရားသူကြီးကတရက်လူတွေရောတလီအလိုပြတသက်တွေရောစစ်ပြီးတရက်ခန့်ကိုလဲစစ်တယ်တရက်ခန့်ဘက်ကပြတဲ့တသက်တွေလဲစစ်ပြီးမူးရိမရဘဲနေတာတဲ့နေ့တစ်နေ့မှာမှုခင်းဆရာဝန်ကိုစစ်တယ်ကျွန်တော်ရေးစိစစ်ချက်အစီရင်ခံစာကိုတင်သွင်းတယ်ဆက်ရှင်တရားသူကြီးကတိတိချာချာဖတ်တယ် ပြီးတော့သူ widetilde လူတဲ့မိကွန်းတချို့မိတယ်။ကျွန်တော်နဲ့မထွေးပုံတွေးကြပြောကြအဆူကြပုံတွေကအရေးကြီးတဲ့နေရတချို့ပြိတတ်ကြရအောင်မိတာပါ။ဒါပေမဲ့ကာယကံရှင်တွေအဆက်မရစီခြင်းလို့အတက်ပညာပါပါမိတယ်လို့ကျွန်တော်ကလည်းသူတို့နှစ်ဦးနှစ်ဖက်အကုန်သိခါကိုငဲ့ပြီးလိမ္မာပါးနက်စွာပြေတော့ရုံးမှလာကြည့်သူတွေအားရကျေနပ်ကြတယ်။ဒီလိုအမှုမျိုးလူစိတ်ဝင်စားကြလို့တည့်ရခွင့်မှာလူစီနေတယ် တရားသူကြီးကမေးစရာတွေကုံတော့ကျွန်တော်မှအစ်ထယူဆောင်လာတဲ့အနဲ့အချီကိုထုတ်ပြီးမထွေးပုံကိုအနဲ့ဖားတဲ့အချီတို့အထဲခိုင်းနေဆစချင်းတော့ဆိတ်လှူရှာနေလေတော့အနဲ့ဖားတဲ့အချီကတတော်နဲ့မဝင်ဘူးတည့်ရခွင်တစ်ခုလုံးတိတ်လို့ဒီမြင်ကွင်းကိုခရူးဆိုင်ကြည့်နေကြတယ်စကန့်40လောက်ကြာတယ်ထင်ပါရဲ့အချီနဲ့အတွဲလျက်ဖြစ်သွားတယ်နောက်တခါဂုံနီအိတ်ထုတ်တဲ့အနဲ့ ကုန်းချီကျိုးနဲ့ထုတ်လိုက်ပြီးအထုခိုင်းနေမထွေးပုံကကုန်းချီကျိုးကိုကိုင်းပြီးကျွန်တော်လက်ထဲကဂုံနီအိတ်ချုပ်တဲ့အနှပ်ဖားတဲ့ကိုထိုးထည့်ရမှာဒီတခါတော့တယုံလုံးဝါခနေပွဲကြကြတယ်မထွေးပုံကထိုးလိုက်ကျွန်တော်ကအဲ့ကိုညင်ငယ်မထားပဲဘေးရှောင်ညာတင်းလိုက်နောက်တခါမထွေးပုံကထိုးဖို့စူးစားလိုက်ကျွန်တော်ကအနှပ်ဖားအပေါကိုမြင်လိုက်အောက်လျှောလိုက်ကစားနေလိုက်တာလေ ကျွန်တော်စီစီရင်ခန်းစာနဲ့ကျွန်တော်ပေါ်ဖော်မန့်ကအမှုစီရင်ပို့တော်တော်ခိုင်လုံသွားတယ်တရားခွင်အဲ့ဒီအမှုကတွင်လွွတ်လွတ်တယ်တရားစီရင်ပြီးတော့ကျွန်တော်မထွေးပုံကိုခေါ်ပြီးစကားတခုပြောလိုက်တယ်သူလဲကျွန်တော်ကိုကျွန်တော်ပြောတာကိုယုံနေရှက်တဲ့မျက်နှာနဲ့ပင်မဲ့ခေါင်းတငိမ့်ငိမ့်လှုပ်ရှားတယ်ညနေကြာတော့တရားခွင်တိတ်ုံလေးကျွန်တော်ကို၅တတ္တာတွေမှုတ်တတ္တာတွေနဲ့လာကြတော့တယ် ကျွန်တော်ကိုဒီလိုကတော့မခံနိုင်ဘူးမိမိမပါတွေပါခေါ်ကြည့်သူတို့ကိုအကတော့ခိုင်းမလို့မဟုတ်ပါဘူးငါစကားနည်းနည်းပြောစင်အောင်ရှိသေးတယ်အချိန်မရှိဘူးငါ့မှာအလုပ်တွေနေအခုခေါ်ကြည့်လို့ပြောလွတ်လိုက်တယ်သူမိဘတွေကတည်ပြီးတော့အသက်မကြီးကြသေးပါဘူးမျိုးနာတွေကလည်းခက်ထန်တဲ့မျိုးမဟုတ်ကြပါဘူးသူတို့မိသားစုကိုနေရာထိုင်ခင်းပေးပြီးလူမှုရေးအထင်းမြလက်ထက်တင့်တဲ့အကြောင်းအကျူးအကြောင်းတွေရှင်းပြနားချရတာလေ သူတို့လဲငြိမ်ပြီးနားထောင်နေကြတယ်။နောက်တော့ခေါင်းငိမ့်ကြတယ်။နောက်ပိုင်းတော့ဟုတ်ကဲ့ပါဇ िया လို့နှုတ်ကထုတ်ပြောလာကြတယ်။ကျွန်တော်ပြောတဲ့စကားတွေထဲမှာဘသူမှမလိုက်ဖဲပြောနေမှန်းသူတို့သိတယ်။တာသမီချင်းစာနာဖို့အဓိကထားပြောတာ။စီးရဲနေပါသူတွေဖို့ကြီးနှိမ့်ရလှန့်ဆိုင်မလုကြဖို့လဲပါတယ်လို့လက်ထည့်ယူလိုက်ရင်အမျိုးကုံဆွေကုံမျိုးကုံလဲဆေးရည်ရောင်ကြောင်ဖြောင်းဖြားရတာလေ။ တကားမှတလောက်လိရှိရှိစိတ်ရှိရှိဖွဲ့ဖွဲ့နွဲ့နွဲ့မပြောဘူးဘူးသူတို့ ਨੇ စကားတွေပြောနေချိန်မှာမထွေးပုံ ਨੇ သူမိဘမှာဝါမျက်နာလေးတွေမြည်အောင်နေတယ်လောကမှာခက်ခဲတဲ့အလုလို့ရတာစိတ်လုရဖို့ကောင်းတယ်မဟုတ်လားခက်ခဲတဲ့အလုမှာကိုစီယုံတိန်တွင်ဖို့ကိုစကားအောင်ရင်ပျော်စရာဘလောက်ကောင်းတယ်ဆိုတာကိုတွေ့ကြုံဘူးသူတိုင်းသိတယ်ဒီလိုပြောလို့ဆိုလို့အောင်မှန်းသိရင်မထွေးပုံတို့မိသားစုပြီးခေါ်ခြင်းစိပေါက်မိတယ် သူတို့မဖြစ်တဲ့နာမဖြစ်ဖို့မလौ့တဲ့နာမလौ့ဖို့အကြိမ်ကြိမ်မှာလိုက်တယ်လေမတက်နိုင်တော့ဘူးဒီဇလံပြီးအောင်စက်ကားရောမှာပဲလူကြီးစုံရနဲ့တင်းတောင်းတင့်တဲတောင်းရန်ကြဖို့ကျွန်တော့်ရှိမှာပြက်ကြိန်ချားပြီးရက်ကောင်းရက်ရဆာရွေးကြတယ်ဒါကိုပဲဖအေလောက်သူကဝါတွင်းကာလကြီးမှဘာညာလောက်ချင်နေသေးတယ်မင်္ဂလာဆောင်ကြတာမှမဟုတ်တာစီဆက်ကြောင်းလန်းတာဝါတွင်းလဲလောက်ကောင်းတယ်အဲ့ဒီတော့ ဟိုရည်ဒီရက်ခမားတို့ကြိုက်ရွေးကြကျနော်ပါလိုက်ခဲ့မယ်အတ္တီအပိုင်ကိုဇွချုံလိုက်ရတယ်သရူသားလောင်းနဲ့သူ့မိသားစုကြီးကြီးလင်းလင်းနဲ့ပြန်သွားကြတယ်နောက်တဲ့နေ့မနဲ့အစောမိ쇠တယောက်ကိုထွေးပုံလို့နေကြတဲ့ကျွဲကူရွာကိုဒတင်းကောင်အပြုတ်လွှတ်လိုက်ပြီးမိသားစုဝင်တယောက်ယောက်ကျနော်ကိုလာတွေးဖို့အခေါ်လို့ရတယ်မိ쇠ကိုကြည်လင်းကလည်းဒတင်းကောင်မင်္ဂလာဒတင်းပြောရမှာဆိုတော့ခတ်တွတ်တွတ်ပဲခြစ်တတ်သွားတယ် ဝိတုဇလန်တွေရုပ်ရှင်တွေထဲမှာတော့မိတ်ဆွေကိုကြည်လွင်ကျွဲကူကိုယောက်တဲ့အခါမထရီးပုံတို့အင်းကတကားပိတ်လျက်အသားကြီးတွေးလိုက်ရတယ်။နပီးအင်းတွေမှာအနီးအနားအင်းတွေကရောဘေကူသွားကြမယ်မသိဘူး။တခါမှဒီလိုတအိမ်လုံးတကားပိတ်ပြီးမသွားဘူး။မနေ့ကဘိတ်ကပြန်လာကြပြီးတမိသားစုလုံးမှိုင်တွေငေးနေကြတာတွေ့တယ်။မျက်နှာတွေလည်းမသားမယာနဲ့ ဘာမှမေးလ <meny Dude> ို့မရဘူးဆိုတာမျိုးတွေရေးကြဖွဲ့ကြတယုတ်ဆောင်ကြမှာပဲမထွေးပုံတို့မိသားစုကျွန်တော့ကိုယုံကြည်အားကိုးကြတယ်ကျွန်တော်အမှုမှန်ဖော်ထုတ်ရမယ့်လူမှုအမှုမှန်ကိုဖော်ထုတ်မယ်ဆိုတာလဲသူတို့သိကြတယ်ကျွန်တော်တယုတ်ကပြားပြင့်မဲ့တယုတ်လူမျိုးတွေအနိုင်ရစေရမယ်ဆိုတဲ့လူမျိုးစွဲနဲ့မဟုတ်ဘူးဆိုတာလဲသူတို့ုံလောက်အောင်ပြောထားတယ်လူငယ်ချင်းတကယ်မြေတာတတ်ဝင်ရင်ပေါက်ဖက်ရစီမယ်ဘာမှစိတ်တတ်မကြနဲ့ စီရတဆွမ်းသမြကူညီမယ်တကယ်တော့သူတို့ခင်ဗျာတောသူတောင်သားအယုခံတွေဘသူကမြက်လို့ဘသူကရှုံလဲယောက်ျားလေးရှင်ကအတာကြီးရလို့မိင်္ဂလိရှင်နဲ့နာတယ်လို့မဖြစ်စေခြင်းဘူးမဖြစ်စေရဘူးမိမျိုးသူမျိုးသားတွေအပေါ်ကျွန်တော်ထားတဲ့စေတနာကရောင်းပြန်ထတာပဲထင်ပါရဲ့ယောက်ျားလေးရှင်တွေကကျွန်တော်သိမ့်သွင်းတာနားထောင်ကြတယ်ဘလောက်ပီတိဖြစ်စေအောင်တလေ အဲ့ဒီညနေကကျွန်တော်မှဝမ်တာကြီးနှူးလိုက်တာပီတိတွေဝေလို့ဒီလိုညနေခင်းမှာပျော်ရွှင်ကြည်နူးစိတ်ကိုအားဖြေဖို့ကျွန်တော်ဝီစကီနည်းနည်းတောက်ချင်စိတ်ပေါ်မိတယ်။များများမဟုတ်ပါဘူး။သရူသားအတွက်တစ်ပတ်မထွေးပုံအတွက်တစ်ပတ်စုစုပေါင်းနှစ်ပတ်အမီးတော့ထွီထွီထူးထူးလုံးမနေပါဘူး။ကျွန်တော်ကြိုက်တဲ့စီကရက်နဲ့မြီးလိုက်တာပါပဲ။ကျွန်တော်စိတ်အထင်တော့စိတ်ညစ်လို့အရက်ကိုတောက်ရင်စူးချူဖြစ်ဖို့ဘေးဖြစ်ဖို့များတယ်။ ပျော်ရွှင်လို့ကြည်နူးဖို့တောက်ရင်ကောင်းကျိုးဖြစ်တယ်ဆေးဖြစ်တယ်ထင်တာပဲပင်လေပင်ကိုငေးအရဲတကြိုက်ကြိုက်သူတို့မင်္ဂလာဆောင်မှာမလက်ဖွဲ့ရင်ကောင်းမလဲသူတို့ကဘာသူတို့ရုံးကန့်ကြရမှာလားမိစွေလုံငန်းကိုဥစည်းကြရမှာလားမင်္ဂလာဦးအတော့တဲတာတခုခုလက်ဖွဲ့ခြင်းနဲ့တကယ်တော့ဘာမှလက်မဖွဲ့ရင်လေသူတို့ဇနီးမောင်နှံကကျွန်တော့ကိုတတိယအနေကြမှာပါကျွန်တော်ဟာခွဲစိတ်ဆရာဝန်တယောက်ဖြစ်တယ်လို့မှုခင်းဆရာဝန်တယောက်လည်းဖြစ်တယ် အခုတော့မြားနဲ့မှအလုပ်ပါလုပ်တဲ့ဖူးစာကြီးနဲ့တဖြစ်လဲနေပြီလေပင်လဲပင်ကိုငီးပင်လဲလီကိုရှူဝီစကီအေးစိမ့်စိမ့်နဲ့ဆရက်မင်းစိမ့်စိမ့်ခံစားနေမိတယ်တိတ်ပြော်ဖို့ကောင်းတဲ့တိတ်ကြည်နူးတားရတဲ့တိတ်လှပချစ်စရာဗိညာဉ်ညဉံကလေးပါလားသတို့သားနဲ့သတို့သမီးတို့အတွက်နှစ်ပတ်ကနေနှစ်ဖန်ပြီးပါရီအတွက်ပါတစ်ပတ်ထက်တိုးလိုက်မိတယ် ကြတာပတိနံပါတဲ့မြို့ကြီးတို့နောက်တနေ့မနှတ်ဆယ်နာရီလောက်မှာမထွေးပုံနဲ့သူ့အမေရောက်လာကြတယ်။သူတို့ကိုနေရာထိုင်ခင်းပေးတော့ထိုက်တိုက်ဆိုင်ဆိုင်ထွေးပုံအမေကမနီးကတရုံ့မထိုင်တဲ့ကလထိုင်မှာထိုင်ပြီးမထွေးပုံကသူ့ရီးစားထိုင်တဲ့ကလထိုင်မှာထိုင်လို့တယောက်ထဲကျိပြုံးမိသေးတယ်။ဒီမြင့်ငွေကိုကြည့်ပြီးတိုက်ဆိုင်မှုကိုလည်းအံ့ဩမိတယ်။ဒီပြင့်ထိုင်စရာထိုင်ခုံတွေအများကြီးရှိပါရဲ့နဲ့ ဒါလေသူတို့နှစ်ဦးပေါင်းဖက်ရမယ်ကံကောင်းခြင်းအတိတ်နှမိတ်ထင်ပါရဲ့လို့အောင်းမိမိတယ်။ကျွဲကုသူနှစ်ယောက်ကိုမင်းညားကလာကြတော့ကြပုံကရှားပြီးနောက်ဆုံးစကားကောင်းဂတိကောင်းတွေရလိုက်ပုံအထိခရီစီတွင်ချပြောပြလိုက်တယ်။ဒါအမီနှစ်ယောက်ဇလုံးသူတို့နားသူတို့မယုံနိုင်အောင်ဖြစ်နေကြမှန်းကျွန်တော်သိတယ်။သူတို့အပြုံးကကျွန်တော်ရင်ထဲရောက်လာသလိုဒါအမီနှစ်ယောက်ရဲ့အပြုံးကကျွန်တော့ကိုကုစားတယ်။ သူတို့ဖွင့်မပြောပင့်မဲ့သူတို့လူပုံလဲမှအချက်ကိုကာကွယ်နိုင်တော့မယ်လို့ခန့်စားမိပြီးယုံကြည်မှုရှိလာကြတဲ့ထင်ပါရဲ့ထွေးပုံပါနှစ်ဖက်မှာညီပြန်ကန်နှီးတော့ဆရာကတော်ပါကြွားခဲ့ပါအောင်ဆိုလိုအုံအုံငိုခေါ်ပြီးအုံအုံလာတော့တာအမိနှစ်ယောက်ထိုင်ကြတော့ကြလို့စုမုံကောင်တောင်းပြလိုက်တယ်မင်္ဂလာပွဲအောင်မြင်စီချောင်းနဲ့တာယာတဲ့အိမ်တော်ထူတော်နိုင်ပါစီချောင်းတွေလီ ông ngã tụ ở thế ở lượi ba đệ đạn đựt lán xệ yết pí lại đi thế mà yụ bía xi nê lu nhẽ ni lu su atin pí lại yare ấy đi khy yết yết ngui 90 so ra ak khu khit ka do alun mia ba re chwe khu nê bế atoa apian ma zay yết gung cha mu ka lun yong 9 chạ ta ami ni yao 10 gung do ma pô 90 ka apô tạn đi re ấy ngui ka tu ru atwet mingala lắt phwê ngui phit toa ma nang ma ti yare မထွေးပုံတို့မင်္ဂလာပွဲအအောင်မြင်မြင်ရှိကြအောင်နောက်တော့တိရရတယ်။ကျွန်တော်ကိုစိတ်တက်ကတူပါမောက်ခချုပ်ဒေါက်တာဗသန်းကလှမ်းခေါ်လို့မန္တလေးကိုပြောင်းရတယ်။1964ခုနှစ်ကပါ။မန္တလေးပြည်သူ့စေယုံကြီးမှာအလုံဝင်ရမယ်။စေယုံအုပ်ကိုကျွန်တော်တင်ပို့ရတာထုံးစံမှာ။မန္တလေးဆိုတာဘိတ်နဲ့မအပ်ခရာဇာတာပတိနဲ့ညှင်းတူပေမဲ့ကျန်တာဘာမှမတူပါဘူး။ญาတိဥတုမတူဘူး။တခြားစီပဲ။ လူတွေလဲဇေယျတွေပြောဆိုပုံတွေမတူကြဘူးဘိတုပိတားကအတန်ဗိတန်ဝဲတယ်ပွင်လင်းနေမြို့ကြီးမှုမန္တလေးမှာပညာတတ်ကြီးတွေရှိတယ်သိသိတိထာရရတယ်ကျွန်တော်ယောက်ျောင်းဂျူတီ report လောက်တဲ့အချိန်စီးယုံအုပ်ကြီးကရောက်ရောက်ချင်းစောင်းတဲ့ထွင်ပါလေရောသူ့ဘာသာမိသားစုနဲ့အဲ့ဒါမှမဟုတ်အထက်လူကြီးနဲ့ဒါမှမဟုတ်လို့ဖို့ကိုင်းဘက်တူဦးဦးနဲ့အစ်မပြေးတာလားဘာလားမသိဘူးလူမားငေါ့နေလားထင်ရတယ် ကျွန်တော်ကိုကိုကိုမေးဆက်ခါစားရှိသေးတယ်။မင်းအဖိုးကြီးဒေါက်တာဗသန်းကိုဗါရီသွားပြီးခြုံတွန်းလောက်ထားတလေ။မလို့ပါဘူးဆရာကျွန်တော်အခုမှဂျူတီရပိုထုတ်တာပါ။မင်းနှောက်ကွယ်မှာပလပ်စတာအကြီးကြီးရှိတယ်ဆိုတော့အချူလားမချူနဲ့နော်။ဘာလဲဒါဗါသဘောလေဘသူကပြောနေတာလဲ။အမြင်စဉ်းစားရင်နှောက်ကွယ်ကဘသူမှမရှိပါဘူးဆရာ။တောက်စီယွန်အုတ်ကြီး씨ကအတန်ကြဲကြဲတောက်ခေါက်တန်ထွက်လာပြီး ဇဝဲဘော်ကလူခေါခမ်းလောင်းကိုဒေါသတကြီးနှိတ်ချလိုက်တယ်။ခြွမ်းငါတော့ဒီကိုပြောင်းရတာမှပြီးတင်နေ။မန္တလေးပြည်啊မန္တလေးရမ်နာမည်ကြီးပြင်ပေမဲ့တောက်ချင်စားချင်စိတ်ကိုမရှိတော့ဘူး။သူ့ယုံလူလင့်လေးဝင်လာပြီးဥညွတ်အယုဒေပေးပြီးမျက်နာငုံပြိအမိန်နာခံဖို့စောင့်နေတယ်။"တော်ဒေါက်တာဦးအောင်ညွန့်ကိုအရေးကြီးလို့အခုလိုက်ခဲ့ပါခေါ်ချည်။ကျွန်တော့ကိုထိုင်းမှာတခွန်းမပြောလို့ကျွန်တော်လဲရူးရူးလေးရက်နေရတယ်" ဒါရောက်လာတာကဆရာဝန်တစ်တယောက်ရဲ့မန်စွဲကိုချိုးနေလေတာလားလို့အောင်းမိမိတယ်။ဆရာကြီးဦးအောင်ညွန့်ရဲ့ဝက်ကပဲနားမှပါလေ။စီးရုံအုပ်ကြီးရဲ့ရုံးခန်းနဲ့ဘလောက်တောင်ဝေးတာပါလေ။တစ်စက္ကန့်ဆိုတာဟောဒီလိုဘျူရိုကရေတစ်ကြီးတယောက်ရှိမှအကြာကြီးပဲ။ကုကုကိုတင်းငယ်မသွားအောင်မနေအားတင်းမိတယ်။တကားဖွင့်တယ်နဲ့အတူစီးရုံအုပ်ကြီးကစကားဆက်တနက်ပြစ်တယ်လို့စက်တိုက်ထွက်လာတယ်။ဆရာကြီးထိုင်ပါခင်ဗျာ။ ဒီအကောင်ကြောင့်အဖိုးကြီးကကျွန်တော့ကိုစူတယ်ဘိကပြောင်းလာတာတင်းလိုက်နဲ့သူ့ကိုဝတ်တခုခုမှတာဝန်ချရမှာအဲ့ဒါဘယ်လိုလုပ်ကြမလဲကျွန်တော်လဲစီမံမှုခတ်တယ်အဖိုးကြီးမရှိရင်ဆရာကြီးပဲတာဝန်အရှိဆုံးဟုတ်လားဦးအောင်ညွန့်ကစောင်းနေတဲ့သူ့ဇက်ကြီးကိုရတဲ့လောက်လှဲ့ပြီးကျွန်တော့ကိုရှူတင်းတင်းကြည့်ရင်ဟေ့အောင်မင်းပါရိခွဲခဲ့မှုတည်းလေဟင်းအင်းဘာရိမမခွဲဘူးပါဘူးသူ့အမေကိုအုံနှောင်းနဲ့နားထောင်ပြီးနှလုံးသားနဲ့ပြန်ပြေးလိုက်တာ อุอาญูเยเมฆุนกะเมะมะลุ้ดะมะขเว็ดตะบาริเลกวาลุมีไลดะโลบาเปฮาดีลุอะยีเช่เน่รอบะลุเลุจะมะเลกุโทมินอะยีบอควแอซัยจะยะมะเห่ซอยิงดุขขะเวเต้ยจีแน่ปองมะย่าบุสะเม้ตีเดนิบาวอองกวาเบวั๊ดฎีตาววนยูเค่บุเลเบวั๊นมะมะยูบุบาบุคางโงชากะเน่แห่ตวาบีคางยันยินฮินดีลุซอยิงบะลุเลุจะมะเลกุโทมินจโนเล่มะตีดอบุ အဖိုးကြ Audrey, ီ or, းကတော့ခွဲစိတ်ွက်ထားစီချင်တာငှအွက်မာနေအဖိုးကြီးကိုငါပြောမယ်မင်းဘောပဲခွဲဘောခွဲတဲ့အလုပ်ကလူရင်ဘာမှဝင်မပါနဲ့နားလေလားပြဇက်ကနေဟုတ်ခဲ့စရာလို့ပြောပြမိစိတ်ထဲမှာကြိတ်ပြီးပြုံးမိတယ်အော်မန္တလေးတဲတမားတော်ကြီးတွေကျန်တာဘာရောကပဲလာလာငါ့ကိုအကျောင်းချရမယ်နော်ဟုတ်ကဲ့ခင်ဗျနေရောညပါမှတ်ထားနော် พี่อาจารย์ลิสายี้แม่ตันทินทายยินก้าวแม่ทินแน่เสียเฮ้หลูโกทมินดีกางหยุดเปยุตึดๆเนี่ยเสียกะญามาเลยบ่มาสู่เสียก็ขอยามเลยสรขอเกกวามิมนายนาสิยินงากูขอกวากะดิไปบ่าเลยเสียมนายยินขอมาบ่าจนอลุษဝင်เนนี่กาซาปีคွဲไส้ลุมินายเนกิซาริพอยินเสียก็ขอเมนายยินเนาะจนตะไมมาบะทุกกูมาขอยูท้องแซ่มะสิบู စီယ <CEO S 2> ုံအုတ်ကြီးဒေါက်တာထွန်းမင်းရဆရာဦးအောင်ညွန့်ရကျွန်တော်ပြောပုံဆိုပေါသဘောမကြမဲ့အကဲခတ်မိတယ်။အမချာတိတ်ကလာလာကြည့်သေးဆိုတော့မျက်နာကိုစီနဲ့ကဲဒါဆိုရင်သူ့ကို order ထုတ်ပေးလိုက်ကျွန်တော်သွားလို့ရပြီလားဆရာတို့ဆရာကြီးနှစ်ယောက်ဇက်တိုက်ထားကြတယ်လို့ပဲပြိုင်းသူပြောလိုက်ကြတယ်အေးအခန်းတကားပြင်ဆီလို့မှချီတလန်းမကြော်သေးဘူးကြောင်တောင်တောင် ग् ွားကြတာ ွားကြတတ်တာအကောင့်နေမှာပါဆိုတဲ့အတန်ကိုကြားဖြစ်အောင်ကြားလိုက်ရသေးတယ်